မင်္ဂလာပါရှင်။ဇူလိုင်လ17ရက်နေ့မနက်ပိုင်းအတွက်မောလိဝတ္တအခြေအနေခန့်မှန်းချက်ကိုတင်ဆက်ပေးပါရမယ်။ကျမလိုမောင်ပါရှင်။အခုဂျိုရုကနေပြီးတော့နောက်ဆုံးပေးပို့ထားတဲ့ပုံအရဆိုရင်ကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်သွန်လေးအားကောင်းနေတာကိုတွေ့ရပါတယ်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာကတော့တိမ်ထူထွက်နေတာကိုတွေ့ရပြီးတော့ကျန်တဲ့ဒေသတွေမှာကတော့တိမ်အသင့်အစ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ရှင်။လေတိုင်းတို့အနေနဲ့ကတော့ရခိုင်ကမ်းရံ၊မြဝကြုံမော်ကမ်းရံနဲ့မွန်တန်လိုက်ကမ်းရံလျှောက်တို့မှာတက်နာရီကို -20 ကနေပြီးတော့25မိုင်လုံးလေတိုက်ခတ်နိုင်ပါတယ်။ဆက်လက်ပြီးတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါောင်းမယ်။စစ်တွေ၊မကွေ၊ပသိမ်၊ရန်ကုန်၊ပဲခူး၊မော်လမြိုင်၊ပအန်းနဲ့တဝဲစားတဲ့မြန်မာနိုင်ငံတောင်ပိုင်းဒေသကမြို့တွေမှာဆိုရင်တော့နေရာဆိတ်ဆိတ်ကနေနေရာအနှံ့အပြားမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ဒါကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေပဲဖြစ်ပါတယ်။လာရှိုးနဲ့ဟဲဟိုးမှာဆိုရင်တော့မိုးအနှဲငယ်ညော့နေနိုင်ပြီးတော့ဟာခာ၊မုံရွာ၊မြစ်ကြီးနာ၊မန္တလေး၊တောင်ကြီးနဲ့လွိုက်ကော်မှာကတော့နေရာအနှံ့အပြားမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့မိုးရေကြီးပမာဏပဲဖြစ်ပါတယ်။မွန်ပြည်နယ်မှာဆိုတော့100မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးတော့မြန်မာနိုင်ငံအလဲပိုင်းဒေသနဲ့ရှမ်းပြည်နယ်နေရာတချို့ကလွဲပြီးတော့ကြံဒေသတွေမှာဆိုရင်20မီလီမီတာကနေပြီးတော့40မီလီမီတာဝန်းကျင်လောက်မှာရှိနိုင်ပါတယ်။အပူချိန်တွေအနေနဲ့ကတော့မြန်မာတပြည်လုံးမှာဆိုရင်မိုးရွာသွန်းနိုင်တဲ့အနေအထားမှာရှိနေတဲ့အတွက်ကြောင့်မို့လို့အပူချိန်တွေကတော့35ဒီဂရီစင်တီဂရိတ်အောက်ကိုညွှန်နေနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။မြန်မာပင်လယ်ပြင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြန်မာကင်မရာရှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာဆိုရင်တော့လှိုင်းအသင့်တင်ကနေပြီးလှိုင်းကြည့်နိုင်ပါတယ်။လှိုင်းအမြင့်ပေးကတော့9ပေးကနေပြီး10ပေးလောက်ထိမြင့်တက်နိုင်ပါတယ်။မန္တလေးမြို့တွင်းလာမယ့်9ရက်စာမိုးလေဝသအခြေအနေခန့်မှန်းချက်အနေနဲ့ကတော့လာမယ့်9ရက်စလုံးမှာမန္တလေးမှာဆိုရင်တော့နေရာအနှံ့ပြားမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်။ရန်ကုန်မြို့တွင်း9ရက်စာမိုးလေဝသအခြေအနေခန့်မှန်းချက်အနေနဲ့ကလည်းလာမယ့်9ရက်စလုံးမှာရန်ကုန်မှာဆိုရင်တော့နေရာဆိတ်ဆိတ်ကနေနေရာအနှံ့ပြားမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။နေပြည်တော်အတွက်9ရက်စာမိုးလေဝသအခြေအနေခန့်မှန်းချက်ဖြစ်ပါတယ်။နေပြည်တော်မှာဆိုရင်တော့15ရက်နေ့မှာဆိုရင်တော့မိုးအနှဲငယ်ညော့နေနိုင်ပြီးတော့ကျန်တဲ့4ရက်မှာတော့နေရာအနှံ့ပြားမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်။အခုဆက်လက်ပြီးတော့အာရှဒေသတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးနေပြီးကျွန်တော်ရဲ့အစီအစဉ်ကနေပြီးနှုတ်ဆက်လိုက်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။